ငပိရေကိုငခုမိကင်လေးရဲ့မြို့တီချက်တုံမြို့လေးနဲ့ပြပြလေးကျွန်တော်ဖြောထားပဲဖြစ်ပါရဲ့ငပိရေကောင်းကောင်းသာရှိရင်အတိုးမြုပ်ချင်းရင်ဟင်းတစ်ခွက်နဲ့လဲစားမိန်တာမို့ဒီနေ့ကတော့ငခုမိကင်ငပိရေဖြောလေးလုပ်ပြီးအားရပါးရဆွဲမှာပဲဖြစ်ပါတယ်ငပိရေကောင်းကောင်းလေးတစ်ခွက်သာဖြောထားမယ်ဆိုရင်တိုးစရာအဆုံးနဲ့ချင်းလေးတစ်ခွက်နဲ့လဲလုံအောင်ထမင်းမိန်စေရဲ့တနက်စာလေးပဲပေါ့နော်ငခုငပိရေဖြော်လေးနဲ့တိုးစရာအစုံပြုတ်ဖို့အတွက်လည်းပြင်ဆင်ထားပြီးပါပြီ။ငခုလေးတွေကိုအရင်ဆုံးမီးဖုတ်မှဆိုတော့အညီချွဲရေပြောင်းအောင်လို့မကြီးသေးနဲ့ပုတ်ပြီးတော့ဆေးပါမယ်နော်။ပြီးမှရေစင်အောင်ဆေးပြီးစားစနွှင်းနဲ့နဲထားလိုက်ပါမယ်။ငပိကိုတော့စနွှင်းလေးထည့်ပြီးကြိုထားလိုက်ပါမယ်။ကလတ်အော်တီငရုတ်တီးစိမ်ကျက်သွန့်ဖြူတို့ကိုမီးကင်ထားလိုက်ပါမယ်။ပြီးရင်တော့ငခုကိုလည်းမီးကင်ထားပြီးအသားလေးတွေနှွှတ်ထားလိုက်ပါမယ်ခင်ဗျာ။မိခင်ထားတဲ့ကြက်သွုံမြုံငရုတ်တီးစိမ်တို့ကိုညက်နေအောင်ထောင်းပြီးရင်တော့ငခုအသားငရုတ်တီးအကြက်မှုအရသာမှုတို့ကိုပါထည့်ပြီးရောသမအောင်ထောင်းလိုက်ပါမယ်။ပြီးရင်တော့ကြိုထားတဲ့ငပိရေကိုစကားနဲ့အယိုးတွေစစ်ချပြီးကလတ်အော်ဒီထောင်းထားတဲ့အနှစ်တို့ကိုပါထည့်ပြီးတေချာလေးဖြော်လိုက်ရင်တော့ပြပြနဲ့နဲ့လေးနဲ့ရှယ်စားကောင်းတဲ့ငခုမီးကင်ငပိရေဖြော်လေးရပါပြီ။ချင်းရင်ဟင်းလေးချက်ဖို့အတွက်ဇရီရိုးလေးတွေကိုဓာပြရိုက်ပြီးလှီးထားလိုက်ပါမယ်။အိုးတဲကိုပဒက်စာ၊ကစွန်ရိုးနီ၊ကမွန်းကျင်ရွက်၊ဇရီရိုးကျက်တွန်အနီအဖြူအရသာမှုငရုတ်တီးအစိမ့်မှုငပိစိမ့်စာစီအနှင်းငယ်တို့ကိုထည့်ပြီးမီးဖွင့်ပြီးလုံချက်လိုက်ပါမယ်နော်။လုံချက်နေစင်မှာပဲအရွက်လေးတွေနွမ်းလာရင်တော့ရေကိုစားကျင်တယ်လို့ထည့်ပြီးငရုတ်တီးစိမ့်လေးညှက်ထဲအဖုံးလေးအုပ်ပြီးပွပွဆူအောင်တင်ထားလိုက်ပါမယ်အရသာကိုစိတ်ကြိုက်လေးရပြီဆိုရင်တော့လေးမျိုးဆက်ချင်ဟင်းလေးရပါပြီချင်ဟင်းလေးနဲ့လိုက်ဖက်အောင်လို့ငချောက်လေးတွေကိုလည်းအရသာမှုလေးနဲ့နယ်ပြီးစီရဲကိုစနွင်းထဲမီးအေးအေးလေးနဲ့စတိုက်မှွေကြော်ပေးပါမယ်နော်တိုးစရာလေးရဲ့အတွက်ကတော့အင်ရှိမှာပောက်ပန်းဖြူပွင့်လေးတွေပွင့်နေရတဲ့ခူးပြီးဈေးကဝယ်လာတဲ့အတုံးမြုပ်လေးတွေကိုပါပြုတ်ထားလိုက်ပါတယ်ကဲရာဒီပေါ်တိုးစရာအစုံရဲ့ငခုငပိရေဖြော်လေးနဲ့ထမင်းအားရပါရဆွဲပါတော့မယ်နော်အားလုံးမင်္ဂလာပါခင်ဗျာဘာမစ်ကေကနေပြန်လဲကျေးဇူးပါတယ်ငပိရေကောင်းကောင်းလေးတစ်ခွက်သာရှိရင်ချင်းဟင်းလေးတစ်ခွက်နဲ့လည်းသမင်းမိန်စရာမို့လို့ဒီနေ့မှာတော့ကျွန်တော်သားပေါ့နော်ငပိရေကိုငခုမီးကင်လေးအနံ့မှုမွေးလေးနဲ့ special ဖြော်ထားပြီးတော့ဘက်ကချင်းဟင်းနေနဲ့ဆိုရင်ကမွန်းကျင်ရဲ့ပဇက်စာရဲ့အာဇရေရိုးရဲ့ကစွန်ရိုးနေရဲ့ရောပြောပေါ့နော်ချင်းပုံစံလေးကျွန်တော်ချက်ထားရဲအဲ့ဒီပြုံမှာဒီဘက်ကကြွက်ဖက်စားဖို့တဲ့ငချောက်ကြော်လေးပေါ့နော်လုံးဝသာမဲမဲလေးနဲ့အသက်ပေါ့နော်ဗီလေးနဲ့ဂျုံပါလို့ဒီနေ့ကတော့သမင်းအားရပါရမင်းရှိရင်လည်းရိုးရှင်းရှင်းလေးစားပြမှာဖြစ်ပါတယ်အဲ့တော့စက်ကြည့်ပေးကြပါဦးနော်အရင်ဆုံးဟင်းလေးမထည့်ခင်မှာကျွန်တော်ရဲ့ special ချင်းဟင်းလေးကိုမြည်ကြည့်ပါမယ်ဗျာ။လုံးဝကြည်ထဲမှာဆိုရင်ယာကြီးဘောစာလေးတွေပဲပေါ့နော်။တီးတန့်စုပြီးတော့ကျွန်တော်ချင်းဟင်းလေးချက်ထားပေးဖြစ်ပါတယ်။ဝါ။အရင်ဆုံးအဖက်လေးထည့်မယ်။ပြီးရင်အရေးလေးမြည်ကြည့်ပါမယ်။မှုေးနေရပဲအကြီးကပဇက်စာရဲ့မှုန်းတန်နေရမှုန်းနေပြောမှအာချင်းဟင်းပုံစံလေးဆိုတော့ special ပဲပေါ့နော်။တော်လို့ကောင်းရအောင်အခုချိန်ရကြတော့ဗဒက်စာတို့ဇီယိုယိုလေးရကြတော့ဒါပေါ်ကားစလေးပေါ့နော်အဲဇီယိုယိုကတော့အရင်ကြီးပေါ်လေးရမဟုတ်ဘူးဒါပေမဲ့ကျွန်တော်ဇီယိုမှာရရပေါ့နော်ဘက်ကတော့ငပိရေကိုငခုမီးကင်လေးရမြို့တီးကျက်တွန်ပြူလေးနဲ့ပြပြလေးကျွန်တော်ဖြော်ထားပဲဖြစ်ပါရဲ့ဝေါဒီနေ့ရတော့ငပိရေကိုရှယ်ဆွဲမှာဆိုတော့အပြင်လဲသွားကြရှိတော့ကျွန်တော်ဒါလက်အိတ်လေးရဆွပြီးစားမယ်ပေါ့နော်ပုံမှန်ဆိုတော့ကျွန်တော်လက်တော့မဆွပါဘူးငပိနိုင်လေးရလဲမှုေးနေရပါဗျာဒါကပေါပန်းပြူပွင့်လေးပါတော့ဆောင်ကြပါဦးဇာတိရရောက်တခါလေးမှဈေးမှရခဲ့တဲ့သင်းင်းခွာလေးပါနော်ရောရောလေးပါဒါဘူးဒီပုတ်လေးပါကွာငပိယပုံမှန်နဲ့မတူဘဲနဲ့တမှုထူကြရာသာဒီခံစားခြင်းနဲ့ဆိုရင်တော့ကျွန်တော်ဒီနေ့ပြသွားတယ်ပေါ့နော်ငခုလေးကိုဒါပေမဲ့မီးကင်တာပဲဖြစ်ပြုတ်တာပဲဖြစ်အဲ့လိုအသားလေးနှွာပြီးတော့ပြန်ထောင်းပြီးတော့ငပိယပြောရပြန်ထည့်ပေါ့နော်လုံးမချောက်လေးကြော်ရခါကြာရင်တော့မီးအေးအေးလေးနဲ့ဟိုကဇက်တိုက်မှွေပေးနေတာမတူပါဘောနော်အပန်းပြုတ်ပွင့်လေးရတယ်ကျွန်တော်အင်ရှင်ပါဆိုဒါလေးပွင့်နေပေါ့နော်ဒါလည်းကျွန်တော်ယာကြီးစာလေးပဲပေါ့
တို့ကြာလေတကယ်တို့လိုအောင်အခုတော့သမင်းလဲအားရပါစားလို့ပြောပါပြီကျွန်တော်ဒီနေ့ချက်ပြွားရဲချင်းလေးတစ်ခွက်ရဲငခုငပီးရေဖြော်လေးရဲနဲ့တိုးစရာအတိုးမျိုးအစုံလေးရတကယ်ကိုစားလို့မိန်တဲ့အသွဲဆက်လေးပဲဖြစ်ပါတယ်အရန်ကိုစားလို့ကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်ဗီဒီယိုကျွန်တော်ဒီမှာပဲဆုံးသတ်လိုက်ပါတော့မယ်နောက်လည်းကျွန်တော်ဘယ်လိုဟင်းပွဲလေးချက်ပြားစားပြအောင်မလဲဆိုတော့ဆက်လက်ကောင်းကြည့်ပြပါအောင်ကျွန်တော်ရဲ့ Barmis Guide ဆိုတဲ့ YouTube Facebook တော်တော်များ Like and Follow လုပ်ပါခင်ဗျာအဲ့တော့ကျွန်တော်တို့နောက်ပြန်ပြောကြပါမယ်တတား